ကျွန်တော်အနေနဲ့ကတော့အခုရှင်းပြမှာတော့မျိုးစစ်စုဆောင်ခြင်းပေါ့နော်ကျွန်တော်မျိုးတန်ထုတ်တော့မယ်ဆိုရင်ပထမဆုံးအရေးကြီးတဲ့ချက်ကမျိုးစစ်ကိုစုဆောင်ရမယ်ဘယ်လိုမျိုးစစ်လဲဆိုတော့စိုက်ပျိုးရေးဦးစီးဌာနမှာအကူအညီတောင်းပြီးတော့သူတို့အရင်စင်ကျွန်တော်မျိုးရောင်းမှာရှိတယ်ဟိုစိုက်ပျိုးရေးတူတင်လာချာနေပြီးတော့အဲမျိုးစစ်ကိုရယူရမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်မျိုး
ကျွန်တော်ပါလောက်အောင်မလဲဆိုရင်ကျွန်တော်မျိုးတန်ဆိုင်မဲ့တောင်သူအခုကျွန်တော်အဖွဲ့ဆိုရင်ဆယ်ဦးရှိပါတယ်အဲ့လိုအစုအဖွဲ့လေးဖွဲ့ပြီးတော့ကျွန်တော်မျိုးတန်ဆိုင်ဖို့အတွက်အစုအဖွဲ့ဖွဲ့ရပါမယ်အဲ့လိုဖွဲ့ပြီးတဲ့နောက်ပိုင်းမှာကျွန်တော်ပါလဲဆိုတော့စိုက်မဲ့ကိုယ်လယ်မြေမှာမြေနေရာရွေးချယ်ရမှာဖြစ်ပါတယ်အခုလက်ရှိအနေနဲ့ကတော့ကျွန်တော်အီဒီနဲ့မျိုးထု
ကျွန်တော်တို့ဒေသနာဌာနအီရီယာနေပြီးတော့ကျွန်တော်မျိုးပထမဆုံးပေးပါတယ်ဟုတ်ကဲ့မျိုးတွေကတော့အခုအားလုံးစုဆောင်လို့ရသွားပြီဆိုရင်ကျွန်တော်မြေနေရာရွေးချယ်ပါမယ်မြေနေရာကျွန်တော်လည်းပိုင်ဆိုင်တဲ့လယ်မြေတွေမှာမြေစည်းဩဇာထက်တန်တဲ့နေရာတဘာဝဘေးအန္တရာယ်ဟိုကျွမ်းသွားမပြည့်စီးမဲ့နေရာမျိုးမြေစည်းဩဇာထက်တန်တဲ့နေရာမျိုးရင်းနေရေးတိုင်းကောင်းတဲ့နေရာမျိုးပထမရွေးချယ်ရမှာဖြစ
Okay, jono sahi music sahi senjen tu dia bima cipari. Jono music ni bapa lu sahi senyale surau. Permauzon ni ni jono mu piutau me sahi piutau music ma, pare lomeh lomnya. Apa yang mahu itu, jenaruk petualang cipari. Dulu ya jaga ro, yoga jazi, pukai thale siri, jenaruk petualang cipari. Nah tu sahi senjen apa ya si lade jujur suri ya ro, jenaruk. เราไม่เราเนี่ยสาวๆเปลี่ยนอะไรเราเพื่อเท่าไรเช่นอาเปี๊ยเสียงเปลี่ยนอะไรมิวสิคอยู่ยามาเปลี่ยนไปเลยเราไปจะชอบมิวสิคของยอกาดีอยู่เลยแต่ตัดสีมาเปลี่ยนไปเลยแต่จำรู้จริงๆเราจำรู้เลยอ่ะเป็นรูปแบบเปลี่ยนโอ้สายเสียงยิ่งอยู่เราจำรู้ได้เราเต้นเนี่ยเราว่าบ้ามาเลยตีปีเราบ้ามาจำรู้มิวสิคว่าเสียงเราไม่สูงยิ่งที่การรู้อาเช่มาสูงยิ่งโอ้ยเท่ารู้ยาเลยบุ้งตะบุ้งมุ้งสูงยาบาร์เลยปีจีรู้บาร์เลยปีสามป
ဆက်ဆက်တလုံးလိုပါတယ်အဲ့လိုစိန်တဲ့အခါမှာစားရင်ဖြစ်မြုပ်မမြုပ်စားမထဲ့တဲ့အခါကျက်ဥပေါ်လာလားမြုပ်တာတော့စမ်းသက်မယ်အခုစားရင်မထဲ့တဲ့အခါဆိုရင်ကျက်ဥကမြုပ်နေပါတယ်အဲ့ဒါဆိုရင်ကျမတို့ပြန်ထုတ်မယ်ပြန်ထုတ်ပြီးဒီလိုထားတဲ့အခါကျမတို့စားထဲ့ပါမယ်စားဟုတ်ထဲ့တဲ့အခါမှာကျက်ဥထိတ်စပေါ်တဲ့အထိကိုစားဟုတ်ထဲ့ ထည့်ထားတဲ့စားရည်ပမာဏကျဲဥပေါ်မပေါ်ဘူးစမ်းကြည့်ပါမယ်။ကျဲဥမပေါ်သေးတဲ့အခါမှာစားကိုထပ်ထည့်ရပါတယ်။စားထည့်ပြီးစားခဲ့ပြောအောင် มวยไปอ่ะบาเลยเจ้าอุปมาปอเปลี่ยนทัดซ้ําជីบาเลยอืมปอล่ะพี่เอ้าโหลไถ่ซะปอล่ะได้คาส่วนนี้မျိုးสบ้าโหแท่บาเลยตะแกโหลซ้าท่าแท่มั้ยสู้เจ้าอุตะอ้าปอว่าบาเลยเจ้าอุตะอ้าปอยินเอ้าซ้าแท่ยังเมียว่าบ่อังกันตะ မြဝါဒါကြောင့်မျိုးစပါးစိန်တဲ့ခါကျရင်ဒီနီးအနေထားလေးနဲ့ပဲကျက်ဥအနေထားစားနေပဲလုပ်ရပါတယ်စားအရင်မြဝါတဲ့ဆိုရင်မျိုးကောင်းမျိုးတက်နေပါအဖြစ်အမော်တွေကိုမျိုးပါသွားပါတယ်ဒါကြောင့်ကောင်းတဲ့မျိုးစပါးများအပြင်တခြားမထွက်ဝအောင်ကျက်ဥကိုဒီအနေထားလေးနဲ့လုပ်ထားပါတယ်ဒီလိုမျိုးစားတစ်ခါဖြိုရင်သုံးခါတော့ဆက်စိန်လို့ရတယ်ပေါ့ဆက်စိန်လို့ရပါတယ်တဲ့ပြီးတော့မှာထဲ့မယ်နော်
อ๋อเรียวไอ้ลูกนี่พี่เผชิญอะไร
ตัวเช้าพี่รอเย็นเย็นอยู่เย็นเต้าเปลี่ยนล้างเทปอะไรเปลี่ยนล้างเทปพี่รอจะมาดูเปลี่ยนเสื้อบ้างไหมไอ้ลูกเสื้อพี่มวยบ้างไหมไอ้เราที่เรามีซ่าเสื้อถ้าเราสั่งให้เด็กกวางเอาตัวเล็กจริงแล้วเย็นเลยพี่รอเสื้อบ้างไหมไอ้ลูกเสื้อไอ้ลูกเสื้อพี่รอ สังกันจะพี่ว่าเรื่องขามาจะมาดูตรงนี้จริงมั้งตรงนี้เส้นเส้นบีตรงจริงเส้นบีสังกันจะได้กลมีส่วนจะมาดีมิวส์บ้างอู้เปลี่ยนอบบ้างไหมมิวอบไหมปะเดี๋ยวนี้เส้นบีเดี๋ยวในเย็บเปลี่ยนอบไหมปะมิวส์บ้างสังกันเนี่ยจะกูเปลี่ยนมาเส้นบีมิวอับปากมึงก้าวมาอู้แต่เจ้ามูยืดอยู่วีดอที่เปลี่ยนเสียบาดเดี๋ยวปะตรงกันตรงกันเส้นบีมาอบบ้างเลยเอามาอับปากก้าวเนี่ยมิวส์บ้างอู้ยามาบ้าง 如果我们一边不会对，把他们一起抬头买，抬头比了，从那啥，先那啥买卖，哎，那个，他把车买，他把款也交，那他买，那他比，就这样一，从那啥，先那啥，别问买，他把钱就比了，拿买，他把家比拿，从那啥，先那啥，别问比了，啊，敲打把买。 啊，敲打边，牛帮边不会对，帮些催眠，帮些个，敲了嘛，都明年那些别个在，啊那别东北，啊来呀别个在，啊那东北，啊那是些帮，些帮出来没？些帮出来边了呢，都人家哦。 面饼皮了，菜皮了，帮的菜皮了，面饼皮了，面看没？面饼前今天一对，而且东北那些的也有啊吧没？面饼皮了呢，帮菜吧没？帮面皮了呢，就菜吧没？表哥，他帮我那皮呢，先帮手人，再叫皮，那手人得点第一个对，龙老板的。 哎，你牛肉肉来哦，把他妈哎，你帮你点皮了，吃块饼，吃一老看的，吃一老看皮了，牛接来哦，牛接皮了，然后接的、捏的，没搞内哦，啊，把我卡爸爸的塌皮了，塌皮了，哎，他皮接来，皮了，皮了，牛接来看嘛，哎，你第一个龙老在对，你看不对，公帮。 大米窝子，菜皮了，看下吧没？从边边、边街边那些的也加嘛，水晒吧没？哎，晒开嘛，水晒不多，炒蛋的蛋了，晒下吧没？炒蛋的蛋了，我洗了嘛，拌了。 晒皮，得把阿家嘛，牛杂煮完没？牛杂煮皮，十二月腌的菜完整嘛，包来吧没？包来皮了呢，就这样子。 得啦，阿家嘛不，苗子的卡就完没。那得啦，苗子的卡就完没。把他妈乌中，他苗子就不嘛第一个，把他妈米，把他妈米看嘛。第四把第一，宝带呀，一位，哎，第四把第一呢，宝带一位米看嘛，他卡的比他把的，讲的。 东京个本来白贴吧的，本来我东京快贴吧的，他看的人一位一位一位东个贴吧的，哎呀，第一个在对啥龙老板的，就那，看对了。就那庙会家有哪个特别的新标志嘛的？庙会是啥？
Palais or go side had it. I've been my whole day, I've been Mandamiado, Mugue Bave. Oh, the Babe, Muguelo, Balo, Janua, Beluta, Mamezo, but Mazo, Janu Sidara, Ye Nelluli, Ye Nelluli, Zolusi, Ye Nelluli, my whole day, been Mandamiado, Mugue Bave. Janu Mugue Bere, Lua, but Mazo, Nene, go side had it, the Baye, to me, you do me, did have Luvare. Go side had it, the Ba, a young, the UBA. အမွေးပါမှာပါအဲ့ဒါတွေကိုအရင်ဆုံးယူတင်လေ့လာပြီးတော့မှမျိုးကွဲဆင့်ပယ်ရင်ပို့ပြီးတော့ထိရောက်မှုရှိပါတယ်ပထမဆုံးနေနေကျွန်တော်ပြောချင်တာကတော့အနေထားမတူတာအရွယ်အမွေးပါလာမပါလာအဲ့ဒါတွေကိုကြည့်ပြီးတော့လေမျိုးကွဲလို့သုံးပြလို့ရပါတယ်နောက်ပင်ရအနေအမြင်ပေါ့နော်အဲ့ဒါတွေကြည့်ပြီးတော့ကျွန်တော်ဟိုမျိုးကွဲကိုဟုတ်မဟုတ်ဆိုတာတတ်မှတ်လို့ရပါတယ်ပထမဦးဆုံးပင်မွားဆောင်ရင်နဲ့
ပါမယ်။ဒါဆိုအဲ့ဒီအချိန်မှာကျွန်တော်ကခါပြမယ်လိုက်မယ်ဆိုရင်အဲ့ဒီစပားကြီးကအငုတ်ကနေပြီးတော့ပြန်ပြီးတော့ထွက်ထွက်နိုင်မှာဖြစ်ပါတယ်။ဒါမှမဟုတ်ပင်ဝါဆောင်ချိန်နဲ့ပန်းမွင့်ဆောင်ချိန်နှစ်ချိန်မှာမျိုးကွယ်ဆင်းပယ်မယ်ဆိုရင်အမြင့်ကနေပေါင်းလုပ်ပြရမှာဖြစ်ပါတယ်။မျိုးကွယ်ပယ်မယ်ဆိုရင်ကျွန်တော်ပန်းမွင့်ဆောင်ချိန်မှာဆိုလို့ရှိရင်ကျွန်တော်မျိုး
ပါမဟုတ်ဘဲနဲ့ကြိုပြီးတော့ပန်းပွင့်ပြီးတော့ငိုက်ဆွဲနေတဲ့အပင်အဲ့ဒီအပင်တွေကမျိုးကွဲပင်တွေပဲဖြစ်ပါတယ်။နောက်အဲ့ဒီအချိန်မှာလဲဘယ်လိုခေါ်မလဲဆိုတော့ကိုကွင်းနေဟိုတန်ရှင်မျိုးကွဲပဲပေါင်းရှင်လုပ်ပြီးတိုင်းစောစောကျွန်တော်ပြောနေကွင်းစစ်စစ်မှုခံရမှာဖြစ်ပါတယ်။အဲ့ဒီအချိန်မှာကွင်းစစ်စစ်မှုပြီးသွားလို့ရှိရင်နောက်တတိယအချိန်နောက်ဆုံးအချိန်ဖြစ်တဲ့ရင်
ကျွန်တော်စိုက်ထားတဲ့ရေနဲ့လို့လေးရဲ့လေးနဲ့မတူတဲ့ဟိုပို့ပြီးတော့မှဲ့နေတာလို့နောက်ကြပြီးမှပန်းမွေ့ပန်းမွေ့နေတာလို့နောက်အပင်အရာအနေမတူတာလို့နောက်စပါးအလုံးအရွယ်စားမတူတာနောက်ကိုစိုက်ထားတဲ့စပါးဟိုဟာအဆက်ပြောက်ပါမပါအဲ့လောက်ကအစားအလုံးအသေးစိတ်လေးလာပြီးတော့မှမျိုးကွဲပေးအောင်အဲ့လိုချိန်မှာတော့အရင်ကနှုတ်လို့မရတော့ပါဘူး တစင်းယူသွားပြီးတော့တစင်းရနေပြီးတော့ခါနေဖြတ်ပြီးတော့မျိုးကွဲကိုပဲပြရမှာဖြစ်ပါတယ်မြို့သားဆက်ခင်းမှာဆိုရင်ကျမနှုတ်လိုက်ပါတယ်ဟိုနေမျိုးစာကိုအပြည့်ပြည့်ဝဝရရတဲ့အတွက်အစစ်အစင်လဲအောင်ပါတယ်အနံဟာဆိုလဲအရှိပဲပေါ့နော်တွေးရပါတယ်ဒီရိုးရိုးလက်သမားဆက်ခင်းမှာဆိုရင် အနံလဲတူပါတယ်အစစ်စင်လဲမအောင်ဒီမှာဖင်းနေတယ်များပါတယ်ဘာကြောက်လဲဆိုတော့မြေဩဇာကိုပေါင်းမြက်ကတဝက်စားလို့ပါဒီစပားပင်ကတဝက်ပဲစားလို့အကွာချားချက်ရှိပါတယ်မြို့တန်အကွက်မှာလဲမြို့တန်စင်ပါတယ်အထွက်နှုံးလဲကောင်းတယ်ပေါ့ဒီကမတန်စင်ဘူးအထွက်နှုံးလဲဆုတ်တယ် ရေသိန်းချိန်မမှန်ကန်ရင်လည်းကျွန်တော်တို့ဆိုးကျိုးတွေနောက်ဘေးရွက်ဆိုးကျိုးတွေဖြစ်တတ်ပါတယ်။ဒါဆိုရေသိန်းကျန်ဆော်လုံးအကြီးရင်လည်းဟိုမမှဲ့သေးတဲ့ဟာတွေကလည်းမပြည့်သေးတဲ့အသီးနှံတွေကလည်းအလီလွင့်စံကြောင်တွေပါတွေဖြစ်တတ်ပါတယ်။တိတ်ပြီးလွန်သွားရင်လည်းကျွန်တော်တို့ဟိုရင်းမှဲ့ပြီးတော့အရန်ချောက်ပြီးတော့ကျွေပြီးတော့ပျက်စီးမှုတွေရှိပါတယ်။အဲ့ဒါရေသိန်းချိန်ကိုလည်
ဒီကနေ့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 
ကျွန်တော်တို့အထူးအသုံးလက်မနဲ့အပါလေးလှမ်းပါတယ်ဒီကြားတော့ခြေချောင်းခွဲထားတာပါခြေချောင်းခွဲထားတာဟိုချောက်တွေ့တာလည်းမြန်တယ်လွယ်ကူတယ်ပြီးတော့ဟိုဘက်ဒီဘက်ချောက်တဲ့အတွက်ဟိုမြန်မြန်ဆန်းဆန်းလေးလည်းချောက်တယ်ပေါ့နော်အပေါ်ကဟာဒီအောက်ရောက်အောင်အောက်ကဟာအပေါ်ရောက်အောင်အဲ့လိုလင်းမြန်လေးလှုပ်လို့ရအောင်လို့ဒါခြေချောင်းလေးခွဲထားတာပါနိုင်ဘက်ကိုတခါမွေပေးရပါတယ်ဟုတ်တယ်နိုင
တယ်ပြီးတော့နေရ3နာရီလောက်ဆိုရင်ဒါနေပြန်အေးသွားတဲ့အချိန်မှာကျွန်တော်တို့ပြန်ပြီးတော့လှမ်းပါတယ်
ยันนี่จะเราเปลี่ยนวิโดกองลงสูบบุ๋มวิโดลงท่าบาร์เลยลงวิโดมันได้จะมาตะการเปลี่ยนแล้วบาร์เลยบาร์เดียวเราสุดท้ายเปลี่ยนบาร์เลยบาร์เดียวเราสูบบุ๋มวิโดตาบอลนี่เนี่ยสวยอบบาร์เลยอบบิโดยันนี่ตรงไหนที่เราสูบเปลี่ยนแล้วบาร์เลยแล้ววิวาลุสิยันเป็นใจเอล่าได้เช่นใจเอเทอูปีนั้นเอเด็กกูเวียบาร์เลยเอเด็กเทอูเวียบิโดเอเด็กเทเด็กเทบิโด โอ้โหโมก้าเอาตัวนี้มาเลยมันได้ไปยังเจ้าหน้าที่เปลี่ยนทุบอีกแล้วมาเลยแล้วไปดูเราเป็นนิบุลาเลยเช่นส่วนนี้ถ้าเป็นเจ้าหน้าที่อยู่ที่ข้างล่างตรงมือปีอาบาร์เลยดูอ๋อแน่เอาลูกมือปีอาบาร์เลยดูเงาปากกองเลยถ้าลูกสาวมาเล็บเชื่อบาร์เลยเออมือสบ้าอยู่เจ้าหน้าที่แล้วไปส่วนนี้สุดท้ายสนิทเอาอย่างแล้วไปอาบาร์เลยถ้ามาเลยเป็นเป้าอะไรก็มาบ้าเป็นสิ่งลุ่ยยามมาบ้า เจนโรต้องดูนี่เนี่ยส่วนนี้เนาะแต่มือสบ้าอู้ชอบบีมาชอบบุ้งสุดาแต่ภาษาคลีเนี่ยสุดท้ายนี่เนี่ยเท่ากันเลยมีอย่างใกล้กี่บาทเลยใกล้กี่เดือนเท่ากันเลยมีบาทเลยมีแต่ชอบบีดูสุดวิดีโอเจนโรว่าแต่อู้เป็นสี่บาทเลยปะเนาะก็รู้แต่มาเจนโรซื้อมาชาร์จอยู่ส่วนนี้มีเสียใช้บุ้งเสียเสียมาอยู่สุดาลาได้แค่บาทเลยสุดาสั่นเนี่ยเอาอย่างมาแต่เจนโรเป็นสี่ดูยาบาทเลย โอเคกูมีด้วยอ่ะเราจะยันเราไม่รู้ตั้งสินเสียไปที่บ้านเลยยันเราไม่รู้จังดูอ่ะโอ้ที่ไม่รู้ตั้งสินเสียกูไม่ที่มันนี่ที่อะไรบ้างอ่ะไปดูเลยสุดยันเราไม่รู้กันยันเราใส่กันเนี่ยมาไม่รู้เลยว่าจะโอ้ต้องยังจะเสียมุกันบีโร่กูมาเอาเนี่ยไม่รู้ยันเราว่าตั้งมาจากเลยยังไม่ใช่มาเยี่ยเดียยี่บีโร่โอ้ แต่เดี๋ยวมาส่วนในตอนที่เราได้ช่วยเหลือเจ้าไอ้ส่วนในตอนที่เราได้ไอ้ดามเขาเจ้าไอ้เด็กเนี่ยต้องมีรอโอ้ในร้านมาเลยในร้านตั้งมาได้ส่วนนั้นเนี่ยจะให้น้องเอาในส่วนนี้เราอยากดูเหนียวร้านมาเลยร้านมีรู้ตั้งมาได้เลยส่วนนั้นกูมีบีส่วนจังหวะเป็นมาส่วนนี้เนี่ยที่สักกูพูดว่าไปที่สักกูพูดบีรู้ที่สักการเราไม่รู้ตั้งสินเสียที่บ้านเลยที่สักการเราส่งจากการเราโอ้ยังน้องรู้ว่าไม่รู้ตั้งสินเสียที่บ้านเลยมาบ้านนี่เลยพี่น้องมารู้พงเจ้
ပြည်လာမယ်ဆိုတော့တကယ်ဝိပြည်တဲ့အစေအစံအောင်တဲ့မျိုးတွေကိုကျွန်တော်ရရှိမှာဖြစ်ပါတယ်အဲ့လိုရရှိတဲ့အတွက်ကျွန်တော်အပင်မောက်ရာခိုင်နှောင်းကလည်းကောင်းမှာဖြစ်ပါတယ်အဲ့လိုမြို့တန်းစင်ပြီးတာနဲ့ကျွန်တော်ဟိုစိုက်ပျိုးရုံးဟာမျိုးစိတောင်ငန်လေးကိုကျွန်တော်ခေါ်ပြီးတော့မျိုးစိတ်နမူနာသူတို့ကယူပါတယ်ယူပြီးတော့ဟိုရန်ကုန်ကျိုးကုန်းမှာရှိတဲ့တကွဲကမ်းမှာမျိုးစိတ်နမူန
ก็ยาบารุยาบารุตาเราอภิเษกเลยไปที่บ้านเลยจันทร์เราไม่รู้จะไปมาบ้านอะไรอภิเษกจะไปที่บ้านเลยตัวอภิเษกตีดำหมดเนาะตาเราลงไม่ลงยาบุอายุไม่มีเลยไปลงไม่ลงยาดีไปที่บ้านเลย เจ้าลูกมีดตั้งเส้นเส้นก็จะไปเจอแต่คุยกันเอาทางเรื่องมีดอยู่บ่เนาะเจ้าลูกว่าโอ้ยาวเนี่ยเขียนมียาวเขียนมาเจ้าลูกตัวเราเนี่ยเส้นนี้จะไปเลยไอ้ตัวเราเนาะเราจะมาเจ้าลูกตั้งเส้นเส้นมีดตั้งเส้นเส้นก็จะไปเจอแต่คุยกันเอาทางเรื่องมีดอยู่ไปจะไปเลยสุดท้ายก็เลยตั้งมาทางเรื่องสุดท้ายก็มียาวสุดท้ายจะไปเรื่องมีดอยู่ไปจะไปสุดท้ายก็เลยลูกของแม่สุดท้ายเจ้าเส้นเส้นเราก็จะไปยังมาจะไปโอเค ทีมิวเดียวจันโอ้บลูตูลองเลยสุดลุ้นตาโร่ลีลงเอกแบบที่บ้านเลยยังโร่จันโอ้บลูคอมเมนต์มิวโซดีโร่ปีนาเอเดเว่เทบีโร่ตูลองนาบะคู่อาร์โร่จิลูลีลงเอกลีเน่จันโอ้ตูลองมาที่บ้านเลย
ကျွန်တော်အနေနဲ့လေလုံးအိမ်နဲ့ဒူလောင်နာနဲ့ဟိုအရင်တော့ကျွန်တော်ဒီတိုင်းပြည်နယ်အိမ်နဲ့ဒူလောင်နာနဲ့ကွာခြားချက်ကလေးကျွန်တော်အနေနဲ့ရှင်းပြချင်ပါတယ်။ဒါဆိုတော့ကျွန်တော်ဒီပြည်နယ်အိမ်နဲ့ဒူလောင်မယ်ဆိုလို့ရှိရင်ပထမဆုံးအချက်အနေနဲ့စိုးတက်ကိုကျွန်တော်ဖိနှိပ်လို့မရပါဘူး။စိုးတက်ကပြင်ပမှာစိုးတိုင်းစာပြုမယ်ဆိုရင်စဘာမျိုးစီးရတယ်။စိုးတက်တွေတက်လာမှာပဲဖ
ไก่เผ็ดพี่แล้วปัจจัยตัวไหนมาเลยแต่เจ้าไม่รู้เจ้าเนาะอู้บาแล้วมาเลยสรุปเลี้ยงไอ้นี่เนี่ยแท้พี่แล้วตัวเรามาเก็บบาเลยเลี้ยงไอ้เนี่ยแท้ตัวเราเนี่ยอยู่เยซูอ่ะเราบายามเลยสรุปเจ้าเนาะตําหมัดได้สุดแท้กูเลยดีกว่าตําหมัดถ้าอไตไม่ใช่นี่มาบาไปแล้วสรุปเปลี่ยนมาไอ้อบูเอโหปีนายไอ้กันนี่ไปเลี้ยงนี่เนี่ยเลี้ยงไอ้กันนี่เลี้ยงนี่แล้วตัวนี้พี่แล้วเพิ่งได้นํามาเป็ดแล้วดุริยะเจ้านี่เ
ဒီနေ့ကဘိုးရတယ်ဒီမှာမဝင်နိုင်တဲ့အတွက်ဖြည့်စည်းလို့မရပါဘူးဒါမှမဟုတ်ကျွန်တော်လေလုံးအိတ်နဲ့တူလောင်ချင်းဖြစ်ပါတယ်နောက်ဒုတိယအချက်အနေနဲ့ကတော့ဘာလဲဆိုတော့ဒီအိတ်နဲ့တူလောင်ထားတဲ့အတွက်ကျွန်တော်ကကြွက်တယ်ဖြည့်စည်ခြင်းကြွက်တူငှက်တူအားလုံးဖြည့်စည်ခြင်းကိုလည်းကျွန်တော်ကာကွယ်ရရောက်ပါတယ်အဲ့တော့အိတ်ထဲထည့်ပြနေမှာအဓိကအရေးကြီးတာတော့ဒီလေလုံးအိတ်ကို လေအားလုံးကင်းစင်အောင်ထုတ်ပြဖို့ပါတော့ရေးကြီးပါတယ်ဒီကမှာအပ ပြောချင်တာအောက်ကသမန်တလင်းဒါမှမဟုတ်မြေကြီးပဲဖြစ်ဖြစ်သမန်တလင်းပဲဖြစ်ပေါ့နော်ဒီညာနဲ့အိတ်နဲ့ထိတွေ့မှုမရှိအောင်ဘေးကနေကုတ်ပြစ်နဲ့ခံပေးရပါမယ်ဘာဖြစ်လို့လဲဆိုတော့ဒီရဲ့အပူအေးကိုမျိုးအိတ်တွေနဲ့ဒါလိုက်ထိရဲ့အခါမှာမျိုးတွေပျက်စီးသွားမှာဖြစ်တဲ့အတွက်ယခုလိုကုတ်ပြစ်ခံရတယ်